ပြောပြီးလာကြတာပေါ့သူများရေမလာဆောင်တော့လာပြီးသူရေယူတာပေါ့နော်သူချစ်တဲ့သူနဲ့ပေါ့ဘယ်လိုလုပ်မအောင်ပေါ့ပါစစ်ချမ်းသာပါစေဒုက္ခပါတော်ရှင်ဘုရားရှင်မိဖာကြီးများကမိဖာတန့်စီဘုံရောင်မြင့်ညာတို့တာကောင်းသမီးလေးမှများပြသစွာလက်ဝတ်တည်ချီးထားပါမည်တရားတရားတန်နာတပ်ပတ်သောကျင့်သူတို့ရှင်မိဖာကြီးများမိဖာကြီးရှင်နဲ့မိသားစုပေါ်လေးဖြစ်ပါစေအောင်မြင်မှုတွေလည်းစတိုက်ရပါစေလို့ဆုတောင်းပေးပါတယတရားတိုင်ပေါ့အဲပျော်ရွှင်စွာနဲ့အဲပေါင်းဖက်နိုင်ကြပါစေလို့ကျမ်းမာချမ်းသာစွာပျော်ရွှင်စွာပေါင်းဖက်နိုင်ကြပါစေလို့မေတ္တာပို့သပါရစေ။ဘုရားလက်ခုတံများဖြင့်ကြီးကြီးကိုပြုပေးလို့ကြားပါလို့